ဒီဗီစီဝိုင်းတပိတ်စီစဉ်ကိုကြီးစုနေရတာဖြစ်ပါတယ်ဒီနေ့ဆွေးနွေးနေတဲ့အကြောင်းအရာကတော့လူကုန်ကူးမှုတားဆီးရေးကိုတကယ်လုံနိုင်ပြီလားလို့ဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ကျွန်မအခုဒီစီစဉ်မှာအထူးဖိတ်ကြားထားတဲ့ဧည့်သည်တယောက်ရှိပါတယ်အဲ့ဒီဧည့်သည်ကတော့ကိုမောင်မောင်မြင့်မှာသူကသူ့ရဲ့မိသားစုဝင်တယောက်ကတကယ်လူကုန်ကူးခံခဲ့ရတာပါအဲ့ဒါနဲ့ပတ်သက်ပြီးသူဒီမှာဒါလူကုန်ကူးခံရတဲ့ကလေးမီရဲ့တမီးလေးပေါ့နော်အခုဆိုနှစ်နှစ်ပြည့်တော့မယ်ကျန်ခဲ့2016နိုဝင်ဘာလ21ရက်နေ့ပေါ့မြောက်ကလာပါဝီပါကီနယ်မြေမှာပေါ့နော်ဖြစ်ပွားခဲ့တာပေါ့သူဖြစ်တဲ့အချိန်မှာကျွန်တော်ကသတင်းချက်လက်လေးတွေနဲ့ပြည့်စုံတာနဲ့ဒါပါနဲ့သက်ဆိုင်လဲဆိုတော့လူကုန်ကူးနဲ့သက်ဆိုင်လဲဆိုတော့စကန်းကိုကျွန်တော်ထိရောက်တဲ့အချက်လက်တွေနဲ့ကျွန်တော်သွားပြီးတော့အမှုဖွင့်ခဲ့ပါတယ်သူတို့လည်းခိုင်လုံတဲ့အချက်လက်ပြည့်စုံမှလည်းအမှုတိစောက်လို့ရမယ်ဆိုလို့ကျွန်တော်သွားပြီးအမှုဖွင့်ပေးခဲ့တယ်အဲအမှုဖွင့်တဲ့အချိန်မှာပဲဒီအမှုနဲ့ဂွန်းဆက်ဖြစ်တဲ့သူအိမ်ရှင်မက်စင်မာမြင့်ပေါ့နော်သူကနေပြီးတော့ဒီကလေးရဲ့အမေကို3သိန်းခွဲရလို့သူကဒီကလေးအမေကိုတဆင့်သွားပြီးတော့လှိုင်းသားရမတိတ်ကြီးဆိုတဲ့အမျိုးသမီးကိုသူကသွားပို့ဆောင်ခဲ့တဲ့ဆိုပြီးတော့လူကုန်မှုဖွဲ့ကနေပြီးတော့အဲ့အမျိုးသမီးကိုအရေးယူထားတယ်ဗျာနော်အဲ့ဒီအချိန်မှာကျွန်တော်တို့ကတဖက်နိုင်ငံမှာတရုတ်နိုင်ငံမှာရှိနေဒီကလေးအမေနဲ့တရင်ချက်လက်အသွားလာဖုံးနေကွန်တက်အမြဲရနေတယ်အဲ့အချိန်ဒီလဲစကန်းကစကန်းမှုတွေသူရဲ့ဥတီသူလူကုန်မှုဖွဲ့နဲ့စကားပြောဆိုနေတယ်ဒီပေါ်ကလေးအမေရဲ့ဓာတ်ပုံလေးတောင်းဆိုတာကျွန်တော်ပြည်စုံကျွန်တော်လုပ်ပေးခဲ့တယ်နောက်တစ်ဆင့်အဲ့တပတ်တော်တွင်းမှာပဲသူတို့ဒီတကယ်အဓိကတဲခံမတ်သိန်ကြီးကိုသူတို့ဖန်ဆီးဖို့သွားတဲ့ခါမှာလစ်လက်သွားတယ်ပေါ့နော်ဒီဈာမှာဟာပြီးတော့ဖန်ဆီးမှုမရခဲ့ဘူးဒါပေမဲ့ခုနဈာက3သိန်းခွဲလောက်ရတယ်အဲ့မျိုးသမီးပဲတဲခံပဲမိထားခဲ့တယ်နောက်ဆုံးအဆင့်ဒီအဲ့တပတ်တော်တွင်မှာဒီကလေးမီနဲ့ကျွန်တော်ဖုန်းကွန်နဲ့ရတော့အဲ့ရပွဲစားတရုတ်ပြည်ပွဲစားမိမနဲ့ကျွန်တော်ရတော့ဒီမှာတရုတ်ဘာသာစကားတက်တဲ့လူနဲ့ကျွန်တော်အဆက်အသွယ်လုပ်ကြည့်တဲ့အခါသူဟော်နန်ပြည်နယ်ကိုရောက်နေတယ်380ပြီးမှသူ့ကိုရမယ်အဲ့ချက်လက်ဒီကျွန်တော်စကန်းကိုတရင်ချက်လက်ပို့ပေးတယ်အဲ့နောက်ပိုင်းမှာကျွန်တော်တို့သတင်းချက်လက်အခုချိန်ထိကိုကျွန်တော်ကအစအနောက်ပျောက်သွားခဲ့တယ်ပေါ့နော်ကလေးအမေနာမည်ပြောလို့ရလားမဆုမြတ်ပါဟုတ်ကဲ့ရှင်ဒီ case နဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်လေရဲမွေအခုဟာကလူကုန်ကူးတဲ့လူကပြန်ပြီးတော့ငွေညစ်တဲ့အဆင့်ကိုပြန်ရောက်သွားပြီဆိုတဲ့အခါကျတော့တကယ်တရားဥပဒေစိုးမိုးရတော်တော်လေးကိုမထိရောက်တဲ့သဘောမျိုးဖြစ်မနေဘူးလားကျွန်တော်ပြည်တွင်းမှာဆိုရင်တော့အချိန်မီရှင်းရှင်းပြတာပေါ့နော်ကျွန်တော်တို့ကဒါနေမဆိုင်ဟာလားနေမအညာမှာကျွန်တော်လုပ်ပေးတယ်ခုဟာကကျွန်တော်တို့တရုတ်ပြည်မှာရောက်နေတယ်ပြည်တင်းကတရုတ်ပြည်မှာရောက်နေတယ်ဒီမင်းကလေးအခုဘယ်ပြည်နယ်မှာရောက်နေသလဲဖုန်းနံပါတ်နဲ့ဖုန်းနဲ့ဆက်လို့ရလားဒါမှကွန်တက်လုပ်လို့ရတယ်တခုခုရလို့ချင်းကျွန်တော်အချိန်မီးကယ်လို့ရတယ်အခုကဘယ်မှာရောက်မှမသိဘူးဘယ်လမ်းကြောင်းကသွားမှလည်းမသိဘူးကျွန်တော်ကဆို့တခုရမှာကျွန်တော်လက်ရတာဖုန်းဆို့စရာရင်ဖုန်းနဲ့ဆက်တယ်အခုဆိုရင်ကျွန်တော်ကမူဆယ်ဟာချင်းချွေရောဒီကချင်ပြည်နယ်ကအဖွဲ့တွေမှာဆိုလို့ချင်းတေယုတ်ဖုန်းတွေကျွန်တော်အများရှိတယ်တေယုတ်ဖုန်းရလို့ချင်းသူတို့နဲ့ဓာတ်ရိုက်ကွန်တက်လုပ်ပြီးတော့မှကျွန်တော်တို့ကိုယ်တိုင်တော့သွားကယ်လို့မရဘူးကျွန်တော်က guideline ပေးတာပေါ့ဘလို့ဘလို့သွားလဲအဲ့ဒီကမထွက်လိုက်ရဲစခန်းကိုသွားလိုက်ရဲစခန်းရောက်ရင်စခန်းမှုကိုဖုံးပေးလိုက်ငါတို့နဲ့ပြောမယ်ဆိုတဲ့ပုံစံမျိုးနဲ့ဟိုဘာပေါ့နော်ကယ်တင်ပေးပါဆိုတော့ကျွန်တော်ပြောလဲလို့ကျင်အဲ့ဒါမျိုးနေအဲ့လိုနီးနေရောက်လာတဲ့ပေတင်နေအများကြီးတယ်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်မအခု special ဖိတ်ကြားထား special guest နဲ့မိတ်ဆက်ပေးပါမယ်ပထမတူကတော့မမမာဦးပါမမမာဦးတို့အနေနဲ့ပေါ့နော်ဒီလူကုန်ကူးမှုတိုက်ဖြစ်ရင်းနဲ့ပတ်သက်ပြီးတော့ရပ်ဖက်အဖွဲ့စည်းတစ်ခုအနေနဲ့ပေါ့နော်ဘလောက်အတိုင်းအတာထိလောက်ခဲ့ပြီးပြီလဲပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်မလူကုန်ကူးခံရမှုနဲ့ပတ်သက်ပြီးတော့2013ခုနှစ်ဂျော်ဒန်မှာပေါ့နော်အလုပ်သမားတွေပြဿနာတက်ကြတဲ့ကိုကကျမဒီရာတွေကိုစက်တိုက်လုပ်ခဲ့တယ်။လူကုန်ကူးခံရတဲ့လူတွေတော်တော်များများကဒီမြို့နယ်အဝေးဆုံးနေရာတွေမှာရှိနေတာကိုကျမတွေ့ရတယ်။သူတို့ဒေသတွေမှာစီဝါရေးအဆင်မပြေတာတွေရှိတယ်လို့ပညာရေးအဆင်အတန်းကလည်း၄တန်းပဲရှိတယ်။ရှင်စနစ်ရဲ့စနစ်လာ2016မှာကျမဒီတရက်ပေါ့နော်တရက်နဲ့အောင်လန်ကအလုပ်သမား25ယောက်25ယောက်မှာအမျိုးသမီး2ယောက်ပဲပါတယ်။ကျန်တာအမျိုးသားတွေကြီးပဲလူကုန်ကူးခံရ။အလုပ်သမားတွေရဲ့မှတ်ပုံတွေအထက်လိုက်နဲ့လက်မှတ်ဝယ်နေတဲ့အချိန်မှာတရက်ခန့်ကိုကျမတို့မိတော့။မိသွားတော့ကျမတို့ရဲစခန်းကိုတိုင်ချက်ဖွင့်တယ်။ဒူရဲမှုကိုယ်တိုင်တရက်လိုလုပ်ပြီးတော့တိုင်ချက်ဖွင့်တယ်။ဆိုလိုချင်တာကအားနည်းချက်တစ်ခုကိုကျမတွေ့လိုက်ရတာကဘာလဲဆိုတော့ဒီအမှုရင်ဆိုင်နေတဲ့ကာလမှာဒီတရက်ခန့်ကထောင်ထဲမှာရှိနေတဲ့အတွက်ကြောင့်မို့လို့အမကန်ရဖို့ရအတွက်ကျမတို့စီကိုတရက်ခံမိသားစုကနေအကူအညီတောင်းနေကျမတို့လုံးဝတာကိုလက်မခံဒါပေမဲ့ကျမအဲ့တရက်မှာတင်နန်းသွားပြီးတဲ့ချိန်မှာတရက်ခံကလွတ်သွားတယ်ဒါတွေကဘာတွေလဲဆိုတာကျမတို့စဉ်းစားနေရပြီဖြစ်ပါတယ်ထိထိရောက်ရောက်ပေါ့နော်တိတိကျကျမိထားတဲ့တရက်ခံတယောက်ဟာအမှုရင်ဆိုင်ပြီးရင် तू ကပြစ်ဒဏ်ဆိုတာရှိရမယ်လေပြစ်ဒဏ်မရှိဘဲနဲ့ကျမတင်နန်းမလုပ်ခင်မှာကို तू ကတရက်မှာရောက်နေတာဖြစ်တဲ့အတွက်ကျမတို့အတွက်လည်းအန္တရာယ်ရှိတယ်ဟုတ်ကဲ့ပါဟုတ်ကဲ့ရမွေအဲ့ဒါနဲ့ပတ်သက်ပြီးဖြေပေးမလားမသိဘူးအခုဟုတ်သားတရခံကလွတ်သွားတဲ့အဆင့်ဆိုတော့ဥပဒေစိုးမိုးမှုမရှိတယ်ဟုတ်ကဲ့ကျွန်တော်တို့ကတရခံကိုချုပ်တာကရဲစိုက်ရှိတယ်ဒါမှမဟုတ်တရားရုံးစိုက်ရှိတာပေါ့အဲ့တော့ရဲစိုက်ဆိုတာကတော့ကျွန်တော်အမှုတိဆောက်တဲ့ကာလတက်လာရမန်တက်လာယူလို့ရတယ်
တော့တလားပြည့်လို့ရှင်ကျွန်တော်တို့တရားရုံးတရားစွဲတင်ရတယ်အဲ့တော့တရားသူကြီးမှာတော့ကျွန်တော်ရဲရတော့အမှန်ကန်ပြေးလို့မရဘူးလွတ်လို့မရဘူးတရားသူကြီးရဲ့ဖွင့်ပြချက်မရှိဘဲနဲ့ကျွန်တော်လူကုန်ကူဝတ်တရားကောင်ဘယ်လို့မှလွတ်လို့မရဘူးဒါပေမဲ့တရားစွဲတင်လိုက်တယ်ဒါပေမဲ့တရားသူကြီးရဲ့စင်ညာတော်တရားနဲ့တော့သူအမှန်ကန်ပြေးလို့ရတယ်ဒါမှမဟုတ်ရင်ဒီလူကုန်ကူပေတာနေနဲ့တိုင်းပြီးတော့မှမမြောက်ရင်သူလွတ်လို့ရဒါတော့တရားရုံးကဏ္ဍဆိုတော့ကျွန်တော်ပြေးပေါ့ဟုတ်ကဲ့မမှောက်ဘူးတရားရုံးကဏ္ဍလို့ပြောအမဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ကျမတို့ကဒီအလုတ်ကမားတွေကိုလည်းဟိုလူကုန်ကူခံရတဲ့ဒေတာကံရွာသားတွေကိုလည်းဒီအမှုကိုရုတ်သိမ်းချောင်းလက်မှတ်ထိုးခိုင်းတယ်ရဲစခန်းကရောတရားရုံးကရောပေါ့နော်ကျမအမှုကတန်တရားအမှုမဟုတ်ဘူးလက်ပူးလက်ကျပ်မိတယ်အမှုဖြစ်နေတဲ့အတွက်ကျမခိုင်းလုံနေလို့တော့ကျမအမြင်တယ်ဟုတ်ကဲ့ပါကျေးဇူးပါဆရာမဆရာမကျွန်တော်ဆရာမကိုနည်းနည်းရှင်းပြရအောင်နော်ကျွန်တော်ဆရာမရဲ့ဖြစ်စဉ်လေးကျွန်တော်နားထောင်ပြီးတော့ तू ကထိုင်းကိုလည်းမရောက်သေးဘူးမို့လားဆရာမဟုတ်ကဲ့အဲ့တူလူတွေကျွန်တော်တို့ကလူကုန်ကူးမှုကတော်တော်နည်းနည်းတယ်ဘာဖြစ်လို့ကြံတဲ့အမှုတွေလို့ချက်ချင်းတဘောကလူသားမှုဆိုရင်တယောက်ကိုဒါတတ်လိုက်လို့ချင်းလူသေးသွားရင်ဒါလူသားမှုမြောက်တယ်ကျွန်တော်တို့လူကုန်ကူးမှုကြတော့သူကအင်္ဂါရက်က၃ရက်ရှိတယ်လုံဆောင်ချက်ရဲ့နီလန်းရဲ့ခေါင်းပုံဖြတ်ရဲ့အဲ့တော့ခေါင်းပုံဖြတ်မှုမပါဘဲနဲ့ကျွန်တော်တို့ကလူကုန်ကူးမှုမမြောက်ဘူးခင်ဗျအဲ့တော့ဖြစ်စဉ်လေးကြီးလိုက်တာသူခေါင်းပုံဖြတ်မခံရမီဆင်မတို့ကအမှုဖွင့်လိုက်တာဖြစ်နေမယ်ဆရာအဲ့ဒီဟာက၅သိန်းပေးရတယ်ဟုတ်ငွေပေးရတယ်၅သိန်းပေးရတယ်၅သိန်းပေးကျွန်မပြောတာ၅သိန်းပေးရတဲ့အတွက်အလုတ်သမားတွေကပတ်စံ၅သိန်းပြန်လို့ခြင်းတယ်မတော်ရတော့ဘူးလေမတော်ရတဲ့အတွက်သူတို့မှအိမ်ပေါင်နွားပေါင်လဲပေါင်ပြီးတော့ပတ်စံပေးထားရတာဒီပွဲဆောင်ပေးထားရတာဖြစ်တဲ့အတွက်သူတို့ပြန်လို့ခြင်းတော့ကျွန်မစီကိုပြန်ပြီးအကူအညီတောင်းတယ်အကူအညီတောင်းတော့ကျွန်မအေဂျင်စီအသင်းချုပ်ကတာဝန်ရှိတဲ့လူတွေကိုကျွန်မအကူအညီပြန်ပြီးတော့တောင်းတယ်တောင်းတော့သူတို့ကတခြားကုန်ကြစရိတ်တွေလည်းကုန်ထားတာဖြစ်တဲ့အတွက်တယောက်ကို3သိန်းနှုန်းနဲ့ပြန်ပြီးတော့ရောချေးပေးတာလည်းရှိတယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ပတ်စံယူတာလည်းမှန်တယ်နောက်ပြီးတော့မပုံတင်နေနဲ့လက်မှတ်ဝယ်နေတာကိုလည်းလက်ဘူးလက်ချက်မိတယ်ဆိုတာကလေဟုတ်ကဲ့ပါစဉ်းစားကြည့်ဟုတ်ကဲ့ဟုတ်ကဲ့ဦးဆင်းမဒီငွေလေးယူယုံနေတော့ကျွန်တော်တို့ကခေါင်းပုံဖြတ်တယ်လို့ပြောလို့မရသေးဘူးဆက်မနော်ကိုကကသူကသွားဖို့အတွက် agreement တခုကိုဖောက်ပြတ်တာပဲရှိမယ်နော်အဲ့ဒါဆိုတော့ကျွန်တော်ပြည့်မှုဆိုင်ရာဥပဒေနဲ့ပဲအမှုဖွင့်ပုံများမယ်ကျွန်တော်ဆရာမပြောတဲ့ဇလန်းကိုကြည့်ပြီးတော့ကျွန်တော်ဒီကျွန်တော်အထင်ဝင် idea ကိုပဲပြောပြတာဟုတ်ကဲ့ပါဆရာမဒါနဲ့ပတ်သက်ပြီးပြောဆက်ရှိလားလူကုန်ကူးမှုဥပဒေကိုလွတ်တော်မှာပြန်ပြီးတော့ပြင်ဆင်မယ်ဆိုဒီအချက်တွေလည်းကျွန်တော်တို့စဉ်းစားကြပါဘောအဲ့ခါကျရင်တော့ကျွန်တော်တို့လူမှုအဖွဲ့အစည်းတွေเนาะ CSO တွေเนาะအဲ့ဒါတွေအားလုံးဖိတ်ပြီးတော့သူတို့ရဲ့အသံကိုနားထောင်ပါမယ်ဟုတ်ကဲ့တကယ်လို့ပြည်သူလူထုကဒါသည်လုံးဝကျွန်တော်တို့ကိုယ်တိုင်အန္တရာယ်ရှိနေတယ်ဆိုတော့တရားခဏ်ကလွတ်သွားတဲ့အတွက်ကြောင့်မလို့เนาะအဲ့လိုပြဿနာဟုတ်ကဲ့ကျွန်တော်တို့ပြင်သင့်ပြင်ရမှာဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကျွန်မမန်နီလိုမိုလိုင်းကိုလှည့်ပေးလိုက်ရအောင်ပါအမအရင်တော့ထိုင်းမှာလည်းနေခဲ့ဘူးတဲ့ဆိုတဲ့အခါကျတော့မကြသေးခင်ကဖြစ်သွားတဲ့ထိုင်းနိုင်ငံမှာမြန်မာနိုင်ငံကရွှေ့ပြောင်းလူသမားတွေအတုပ်လိုက်အတုပ်လိုက်မြန်မာနိုင်ငံကိုပြန်လွှတ်တယ်ဥပဒေကိုပြင်ဆင်တယ်လို့ပြောတယ်အဓိကကတော့ TIP report ကဂျွန်လ30ရက်နေ့ဆိုလို့ရှိရင်ထွက်တော်မယ်ဒီအဝန်ဝိုင်းထဲမှာထိုင်းကနေပြီးတော့လုတ်လိုက်တဲ့ကိစ္စပေါ့လေဦးထိုင်းနိုင်ငံမှာဒုက္ခရောက်နေတဲ့လူသမားတွေအကြောင်းပေါ့နော်အဲ့ဒါကြီးနဲ့ပတ်သက်နည်းနည်းလောက်အထိုင်းနိုင်ငံမှာအခုရှိနေသေးတယ်ပေါ့နော်ပြန်လာတဲ့သူတွေပြန်လာတယ်ဒါပေမဲ့ရှိတဲ့လူကရှိနေဘယ်လိုလူမျိုးတွေရရှိနေသေးလဲဆိုတော့အမပြီးခဲ့တဲ့ရက်ပိုင်းကအမရှိကိုလမ်းအကူအညီတောင်းတာကဒီကလေးကအေဂျင့်ကနေလာတာပဲဒါပေမဲ့သူရောက်သွားတဲ့နေရာမဲဆောက်ဗမာပြည်နယ်စပ်နဲ့နီးစပ်တဲ့ပတ်ဝန်းကျင်မဟုတ်ဘဲနဲ့ဘန်ကောက်ထိရောက်သွားတယ်။သူဘလို့ရောက်သွားလဲဆိုတော့သူနဲ့အမကတိုင်းရင်းသူလေးလည်းဖြစ်တဲ့အတွက်ဗမာလုံးမရေးလဲဘူး။နောက်တစ်ချက်ကသူနဲ့အတူနေတဲ့အမတို့နဲ့နီးစပ်တဲ့ဗမာအမျိုးသမီးလေးကပြောပြတယ်။ "तू ကမပြောရဲဘူး"သူကဘာလို့မပြောရဲဘူးလဲဆိုတော့ तू နေရတယ် तू ဒီအိမ်အလုတ်ကိုလုတ်ပေးရတယ်အဲ့ဒီအိမ်မှာအလုံးဂျုံရေးကင်မရာနောက်ပြီးတော့လုံဂျုံရေးဒီအစီအမံပေါ့နော်အများကြီးထားထားတယ်ဒီကလေးတွေမှာဘာဖြစ်လာလဲဆိုတော့သူတို့အေဂျင့်ကနေသွားတာဒီအိမ်ရဲ့အပြင်ဘက်ကိုသူတို့ထွက်ခွင့်မရှိဘူးနောက်ပြီးတော့အဲ့ဒီကိုရောက်တာ ਨੇ သူတို့ရှိမှပါလာတယ်စားရွက်စားတမ်းအကုန်သိမ်းထားလိုက်တယ်ဟုတ်ပြီဒါကသူတို့ဟိုထိုင်းနိုင်ငံမှာရောက်လာတဲ့အခါကျတော့သူတို့ရှိကနေငွေကြေးအရာကိုက်ညီတဲ့တန်ဖိုးမရသေးဘဲနဲ့ပြန်မလွတ်နိုင်ဘူးဆိုတဲ့အနေအထားမျိုးရှိမယ်။ဒါကတော့လူကုန်ကူးမှုမြောက်သလားမပြောက်ဘူးလားပေါ့နော်။ဒီကလေးကပြန်လာချင်တော့အခုညီတောင်းတယ်အမပြန်လာလို့ရမှာ။တမီးတို့ရဲ့လက်ထဲမှာဆာရွက်ဆာရမ်းမရှိဘဲနဲ့ပြန်လာဖို့ဆိုတာမဲဆောက်မှာဆိုရင်တော့အမမဲဆောက်နဲ့ညီတဲ့အတက်ဝိုက်မှာဆိုရင်တော့လုံသမားဆောက်ချောက်ရဲ့အဖွဲ့တွေကကုညီတောင်းပြီးယူလို့ခေါ်လို့ရတယ်။ဒါပေမဲ့ဘန်ကောက်ထဲအထိကျတော့ဒီကအခုညီပေးတဲ့လူတွေကိုနှိုက်ကဘန်ကောက်ထဲကိုသွားလို့မရဘူး။ဒါပေမဲ့ဘာတော့ရှိလဲဆိုနိုင်ငံတကာဖြတ်ကျော်မှုခင်းနေဒီနိုင်ငံတကာဖြတ်ကျော်မှုခင်းနေနဲ့ပတ်သက်လို့ရှိရင်တော့ဒီလူကုန်ကူးလို့အဖွဲ့မျိုးကတော့အကောင်းဆုံးအခွင့်အရေးပဲဆိုတော့နောက်တစ်ခုကဒီမဲဆောက်မျိုးနယ်ထဲမှာ ਉਹ ပဲကလေးတွေကိုအဲ့ဒီမှာကျွန်တော်တွေ့နေရတာကလေးငယ်ငယ်လေးတွေဒါကိုတိတ်မကြိုက်ဘူးမကြိုက်တော့ကျွန်တော်နဲ့ဒီရောင်ကြီးဦးမှာလုပ်တဲ့ညီမတစ်ယောက်နဲ့တောက်လျှောက်လိုက်တာလိုက်တဲ့ခါမှာကျွန်တော်သိလာရတာကဘာလဲဆိုတော့ဒီကလေးတွေလူကုန်ကူးခံထားရတာဒီကလေးလေးတွေတောင်းစားနေတဲ့ပုံစံကလေအရန်အရင်အကျန်းဆန်တယ်သူတို့မှာအချက်အလက်ဟိုအချက်ပေးတဲ့လူတွေရှိတယ်သူတို့ကြီးကြပ်နေခက်ခက်လန့်လန့်နဲ့ထိုင်ပြီးကြီးကြပ်နေတဲ့လူတွေရှိတယ်သူတို့မှာအချက်ပြစနစ်တွေရှိတယ်ဟုတ်ကဲ့ဆိုတော့ဒါကစနစ်တကျဂိုင်းတစ်ခုရဲ့
ဟိုလူကုန်ကူးမှုအောက်မှာရောက်သွားတဲ့ကလေးတွေလို့ယူဆတယ်။ဆိုတော့အဲ့ဒီဟာတွေမှာကျွန်တော်တို့ကနိုင်ငံတကာဖြတ်ကျော်ဥပဒေတွေအရရေနောက်ပြီးတော့လူကုန်ကူးမှုတားဆီးတိုက်ဖြတ်ရေးအဖွဲ့ကလည်းပဲအမတန်မှအလုံးလုံးနေတယ်လို့ကြားပါတယ်။ဒါပေမဲ့ဘယ်ဟာတွေကများလာပြီးအကန့်အသတ်ဖြစ်နေတာလဲလို့ဒါလေးတော့ကျွန်တော်မေးချင်ပါတယ်။ဟုတ်ခင်ဗျာအဲ့ဒါလေးနည်းနည်းလောက်ဖြေပေးပါအောင်နိုင်ငံဖြတ်ကျော်မှုကင်းတွေကိုကင်တွေဖြေရှင်းတဲ့နေရာမှာဟုတ်ကဲ့နိုင်ငံဖြတ်ကျော်ဆိုတော့ကျွန်တော်တို့နိုင်ငံဖြတ်ကျော်မှုကင်းကိုထိုင်းနိုင်ငံကလည်းဝင်ထားတယ်ကျွန်တော်လည်းဝင်တယ်သူတို့ CDOC ကိုမင်းချင်းသူတို့လည်းဝင်နေကျွန်တော်လည်းဝင်နေသူတို့လည်းနောက်ဆက်တွဲလူကုန်ကူးတက်ဖြတ်ရေးစာချုပ်ဝင်နေကျွန်တော်တို့နိုင်ငံလည်းဝင်နေနောက်ပြီးတော့ဒီနိုင်ငံကလည်းပေါင်းလုပ်တာဒီအများကြီးကျွန်တော်တို့နဲ့တရုတ်နဲ့ထဲထိုင်းနဲ့ပေါင်းလုပ်တာပုံများတယ်အဲ့တော့ဒီလူကုန်ကူးမှုနဲ့ပတ်သက်ရင်ကျွန်တော်တို့ကဘယ်လိုလုပ်လဲဆိုရင်ဒီထိုင်းနိုင်ငံမှာတော်ဝင်ရဲတပ်ဖွဲ့ရှိတယ်တော်ဝင်ရဲတပ်ဖွဲ့နဲ့ကျွန်တော်မြန်မာနိုင်ငံရဲတပ်ဖွဲ့နဲ့တိုက်ရိုက်ချိတ်ဆက်ပြီးတော့လုပ်တဲ့လုပ်ငန်းတွေလည်းရှိတယ်နောက်တစ်ခါထိုင်းနိုင်ငံ DSI ဆိုပြီးတော့ဒီအထူးဆောင်စစ်စေးကြီးသူကတော့ပို့ပြီးတော့လုပ်ပိုင်권လည်းရှိတယ်ပို့ပြီးတော့လည်းဒီကိစ္စတွေလုပ်တယ်သူတို့နဲ့ကျွန်တော်တို့နဲ့လည်းကြပြီ2008ခုနှစ်လောက်တည်းကတွဲပြီးတော့ဒီထိုင်းနဲ့ပတ်သက်တဲ့လူကုန်ကူးမှုတွေပူးပေါင်းဖော်ထုတ်တာတွေရှိတယ်ဗီတင်နေကဲတင်တာတွေရှိတယ်နောက်တစ်ခါအဲ့ဒါအပြင်ကိုကျွန်တော်တို့ကနိုင်ငံတော်အဆင့်လဲကွန်တက်ရှိတယ်နောက်နေဇက်တွေမှာလည်း BLU ရုံးတွေဖွင့်တယ်အောက်ခြေတွေမှာလည်းပေါင်းဆက်ပြီးတော့တော်တော်များများလှုပ်နေတယ်အဲ့တော့ဆရာမတို့တကယ်လို့ဓာမျိုးပြဿနာဖြစ်ပြီးဆိုရင်ထိုင်းနိုင်ငံမှာဖြစ်လင့်ကစားဒီလူအဖွဲ့အစည်းတွေနဲ့တွားပြီးတော့တိုက်ရက်ထိတွေ့ပြီးတော့အကူအညီတောင်းလို့ရှိရင်ဒါချိတ်ဆက်ပြီးတော့သူတို့မှလည်းဖိုကယ်ပွိုင်းတွေရှိတယ်ကျွန်တော်တို့မှလည်းဖိုကယ်ပွိုင်းရှိတယ်သူနဲ့ email နဲ့ကျွန်တော်တို့ကဒီပြည်စင်ပြီလို့ရှင်ဆံမတို့ကတော့တခုတော့ရှိတာပေါ့နော်ဟာလာဘယ်နေရာလဲဘသူလဲနော်ပိုင်ရှင်ကဘသူလဲဒီဂဂနာနာအဖြေလေးကတော့ကျွန်တော်တို့ကပေးရမှာပေါ့ဆိုတော့တစ်ဖက်ကတာဝန်ရှိတဲ့လူကလည်းဂဂနာနာပြောရမှာဆံမေးကျင်တာဟိုစစအမားတို့ဒီအကိုတို့နောက်ပြီးတော့ကျွန်တော်တို့ဖြစ်သမျှကိစ္စတော်တော်များများမှာပေါ့နော်ဒီလူကုန်ကူးမှုအထူးသဖြင့်လူကုန်ကူးမှုကဒီဂိုင်းကနာနဲ့ကိုဟိုအန်ဒီရရှိလောက်အောင်လိုက်တဲ့လူအန်ဒီရရှိလောက်အောင်ကိုဖြစ်နေတဲ့အခန်းကဏ္ဍမျိုးဆိုတဲ့အခါကျကျွန်တော်အမှအမြဲတမ်းတန်တရားဖြစ်တယ်ဒီလူကုန်ကူးမှုနဲ့ပတ်သက်ပြီးလို့ရှိရင်အချက်အလက် source ရှိတဲ့နေရာသွားတဲ့လမ်းကြောင်းအဲ့ဒါကိုမိသားစုသို့မဟုတ်ကူညီပေးတဲ့ကျွန်တော်တို့အယက်သူအယက်သားတွေကပဲလိုက်ရမှာလားဒါမှမဟုတ်လေတာဝန်ရှိတဲ့အဲ့ဒီလူကုန်ကူးဘက်ကတော့လည်းကောင်းဒီတရားရေးအရာတာဝန်ယူထားတဲ့သူတွေကတော့လည်းကောင်းသူတို့လောက်ရမှာလားအဲ့ဒါကဘယ်သူလောက်ပိုင်ခွင့်လဲဘယ်သူကပိုလုံနိုင်တာလဲအဲ့ဒါလေးတော့တစ်ချက်ပြမဟုတ်ဆမဆမဒါဆမရဲ့ပုံကိုယ်အမြင်နဲ့ပြောတာပေါ့နော်ကျွန်တော်တို့ကြတော့နိုင်ငံကိုကူစားပြုရတာအဲ့တော့သူ့နိုင်ငံရဲ့ပိုင်ဆိုင်ဒီပိုင်နယ်ထဲမှာကျွန်တော်တို့ကမကျူးကျော်လို့မရသလိုကျွန်တော်နိုင်ငံရဲ့ပိုင်နယ်ထဲမှာလည်းလုတ်ချင်နိုင်လုတ်လို့မရဘူးအဲ့ဒါကြောင့်မို့ကျွန်တော် MOU တွေရှိတယ်ဒီ MOU လုပ်ငန်းစဉ်အရဒါမှမဟုတ်ပြဿနာဖြစ်ရင်တို့ကိုတနည်းနည်းနဲ့အကြောင်းကြားပါတော့ဆရာပြောတာလည်းဟုတ်ကဲ့ကျွန်တော်သဘောပေါက်ပါတယ်ဒီအမောင်းကိုတခါတည်းပဲအကူအညီတောင်းချင်တာကအဲ့ဒီလိုပြဿနာတွေဟာမှစစကဆရာပြောတဲ့ MOU ရရဲ့နောက်ပြီးတော့ဟိုနိုင်ငံတကာရဲ့သဘောတရားရသူ့နိုင်ငံနဲ့ကိုဝင်ဖမ်းလို့မရတဲ့လုတ်ထုံးလုံနည်းတွေရဲ့သဘောတရားတွေရှိတယ်အဲ့ဒီလုတ်ထုံးလုံနည်းတွေရဲ့သဘောတရားရဲ့အဲ့ဒီ MOU ရေဒီရေဂိုကကိုကအားနည်းချက်တွေရှိနေတယ်လို့ဆရာမတို့ဟိုဥပဒေပြုတဲ့အခါကျရင်ဒါလေးတွေလည်းထည့်စင်စားပေးဖို့မေတ္တာရက်ခံတာပါဆရာပြောတာကိုလည်းကျွန်တော်သဘောပေါက်ပါတယ်ကျေးဇူးတင်ပါတယ်ဆရာကျမထင်တာလေဒီဥပဒေပြဋ္ဌာန်းတာတော့လွတ်တော်ပြဋ္ဌာန်းတာဒါပေမဲ့လွတ်ထုံးလုံးနီးဘိုင်လော့စ်ကကြာသက်ဆိုင်ရာဝင်ကြီးဌာနဆွဲတာပေါ့နော်ဒါပေမဲ့အကြံပေးလို့ရပါတယ်ကျမတို့ကလေဟုတ်ကဲ့ပါဟုတ်ကဲ့ကျမတို့တတိယပိုင်းမှာဆက်ပြီးတော့ဆွေးနွေးပါမယ်အခု DBC Y debate ကနေတင်ဆက်ထားတဲ့ box box season ကိုကြည့်ရှုအောင်ပါအဓိကပေါ့နော်အခုကျွန်တော်ဥစီမှာတရားဥပဒေစိုးမိုးရေးဆိုတဲ့ဆောင်မှုပေါ့နော်အဲ့ဆောင်မှုနဲ့လုံနေဒါပေမဲ့လူတရားပေါ့နော်စီးပွားရေးနားမလဲတဲ့အသိပညာဗဟုသုတအားနေတာရဲ့နားမလဲတာရဲ့အဲ့ဟာတွေကြောင့်ပေါ့နော်ကျွန်တော်တို့လူကုန်ကူးမှုကဖြစ်နေအောင်ပါပဲနောင်လဲဖြစ်မှာပဲကျွန်တော်တို့တရားကိုပပျောက်သွားအောင်တော့ဘလို့မှလုံနိုင်မှာမဟုတ်ဘူးဘသူမှလည်းလုံနိုင်မှာမဟုတ်သေးဘူး။ဘာဖြစ်လို့လဲဆိုကျွန်တော်တို့ဒီမှာဟိုအခုလူကုန်ကူးခံရအဲ့ကျွန်တော်တို့ကပျောက်သွားပြီဆိုရင်အခုကျွန်တော်တို့မြန်မာနိုင်ငံမှာဘယ်နေရာပဲဖြစ်ဖြစ်လူပျောက်သွားပြီဆိုရင်လူတွေကအမှုမဲ့အမှတ်မဲ့နဲ့လူပျောက်သွားတိုင်လဲရှာပေးခြင်းမှာရှာပေးကြကျွန်တော်ဥပွဲကိုပိုင်းကိုပြန်ရှာလို့ကျွန်တော်အတွေ့အကြုံဆိုရင်တော့ကျွန်တော်ဥကိုယ်တိုင်ပြန်ရှာပြီးတော့တွေ့ပါပြီဆိုပြီးပြန်ပြောရတာကြီးပဲမန်ပါဝါအားဖြင့်ဆိုရင်ကျွန်တော်တို့အများကြီးဆုံးရှုံးနေเนาะအဲ့မန်ပါဝါတွေဆုံးရှုံးနေတဲ့အတွက်တိုင်းပြည် develop ဖြစ်လာဖို့အတွက်ကိုလည်းအများကြီးကိုဆုံးရှုံးနေပေါ့เนาะဆိုတော့အဓိကအားဖြင့်ကတော့ခုနကလိုပဲ capacity building နဲ့ပြန်ချိတ်ရမှာပဲပေါ့เนาะဒီမန်ပါဝါတွေဖြစ်လာဖို့အတွက်ကို government sector ကလည်းသူတို့တွေကဒီcapacity building นี่เนาะโหดิ public အတွက်ကိုပြုတ်လုတ်ပေးတဲ့လို private sector ကနေလဲ government နဲ့ချိတ်ဆက်ပြီးတော့เนาะဘယ်လိုမျိုးဓာတ်တွေကို capacity building นี่ technology တွေပို့ပြီး develop ဖြစ်လာအောင်เนาะလုပ်ယူမလဲဆိုတဲ့ဟာတွေအများကြီးစဉ်းစားဖို့လိုလာပြီပေါ့เนาะကျွန်တော်တို့နိုင်ငံလူကုန်ကူးတယ်ဆိုတာကတော့တချို့မသိနားမလဲတဲ့လူတွေကိုဟိုမတရားမတော်လောဘရှိတဲ့လူတွေကပေါ့လှည့်ပြားလိမ့်လေလှည့်ပြားပြီးတော့ဒါသူတို့ငွေချာကြတဲ့သဘောပေါ့ဒါမတရားသဖြင့်လုပ်တဲ့သဘောပေါ့ဒါတွေတော့ဟိုတတ်နိုင်ဆုံးကူညီဖြည့်ရှင်းပေးရမယ့်သဘောရှိတာပေါ့ကျွန်တော်တို့ကူညီဖြည့်ရှင်းပေးရမှာတိလို့ရှိရင်တားဆီးပေးရမှာပဲသဘောပေါ့ဒါကိုကနိုင်ငံသားရဲ့တာဝန်ပဲလေကိုယ်နိုင်ငံသားကိုအကာအကွယ်ရမှာပဲဟုတ်တယ်ပေါ့